ကဲကျွန်တော်ကောက်ခင်းရတော့ဘယ်လိုဆော့ရမလဲဆိုတာပြပြပေးပါလိမ့်မယ် အမြဲတမ်းရှုံးနေလို့အခုဒိုင်ကြီးဝင်လို့ဒီခောက်ကင်ရတော့ဒီခွက်ကလေးအောင်မှာဘောလုံးထည့်ထားရပေါ့နော်အဲ့ဘောလုံးလေးတွေကိုဟိုဘက်လက်ဒီဘက်လက်ဒီဘက်လက်ဒီဘက်လက်ပြီးတော့မှန်အောင်ရွှေရမှာဖြစ်ပါတယ်တစ်ခါရဲပါ ကဲ1 2 3 go အဲ့ကမှလည်းကိုချင်တယ်လေဒီအောင်ပါရှာဘင်း3 2 1ကမတ်မင်းရဲ့ ရပြီ ရ ရကျူမ ဝါ ခလာရော လက်ဆောင်ပါ 3 2 1 go ရအာမြေ အားလုံးများဒါ last round နော် မညပါဘူးဘယ်လိုတရားလို့ကလဲဝါညနေပြီးလာရမှာဖြစ်ပါတယ်ပိုကောင်းတာကိုစားပါမာရူပီဇာ